ကာလီစွာပါဒီကနေ့နိုဝင်ဘာလ17ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကြောက်ဖြူစင်ချောင်းမှာစစ်တပ်ကရွာလေးအုတ်ချုပ်ရေးအဖွဲ့ဝင်တွေကိုနာမည်နဲ့တကွရှာဖွေမှုတွေပြုလုပ်နေတဲ့သတင်းရန်ကုန်စစ်တွေလင်းလက်မှတ်တစ်စောင်ကိုငွေကျပ်3သိန်းလောက်အထိမြင့်တက်လာနေတဲ့သတင်းရခိုင်ယူနိုက်တက်ယူသင်း15ကမွန်ပြည်နယ်ရမညအသင်းကိုအနိုင်ရရှိပြီးအောက်မြန်မာဇုန်ချန်ပီယံဆုဆက်ခုရရှိတဲ့တဲ့တင်အပါအဝင်ထူးခြားတဲ့တဲ့တင်ကိုတင်ဆက်ပေးသွားပါမယ်ရှင်ကြောက်ဖြူမြို့နယ်စင်ချောင်းကျေးရွာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာညအချိန်မှာနေရင်တွေထဲကိုဝင်ရောက်ပြီးတော့ရခိုင်အမျိုးသားအဖွဲ့ချုပ် ULA အုပ်ချုပ်ရဲ့အဖွဲ့ဝင်တွေကိုနာမည်နဲ့တကွရှာဖွေမှုတွေပြုလုပ်နေတယ်လို့ဒေသခံတွေကနရင်းစရာတဲ့တင်ဌာနကိုပြောပါရယ်ကြောက်ဖြူအခြေဆိုင်ခလာရ34တရင်ကဘူကြီးအောင်စေသူမှုဦးဆောင်တဲ့အင်အား30လောက်ပါဝင်တဲ့စစ်ကောင်စီတပ်စစ်ကြောင်းတစ်ခုဟာစင်ချောင်းကျေးရွာကကုံပောင်ကြီးဝတ်တိုးပြင်ဆေအင်စုကုံဘွေဘော်လုံးကွင်းတောင်ရင်နဲ့နေပြီးတော့အစရှိတဲ့ကျေးရွာအုပ်စုတွေကိုညင်ချိန်မှဝင်ရောက်ပြီးတော့ရွယ်လေအဖွဲ့တွေကိုစုံစမ်းမေးမြန်းနေတာလည်းဖြစ်ပါတယ်။အဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်ဟာစင်ချောင်းစစ်ကောင်စီအုပ်ချုပ်ရေးမှုယုံနဲ့ရဲစခန်းတွေမှာအခိုင်အမာစခန်းချပြီးတက်ဆွေးနေတာဖြစ်တယ်လို့ဆိုပါရယ်။ညင်ချင်းမှာအခုလိုစင်ချောင်းကြေးရွာတွေကနေအိမ်တွေကိုဝင်ရောက်ပြီးတော့အေးတပ်ဖွဲ့ဝင်တွေရှိလာဆိုပြီးစစ်စင်းမြင့်မြတ်ခံရတဲ့အတွက်ညဖဲရောက်ရင်ပို့ပြီးစိုးရင်ကြောက်လန့်နေကြရတယ်လို့ကြေးရွာသားတွေကဆိုပါရယ်။အခုလိုစင်ချောင်းကြေးရွာမှာရွယ်လေအုပ်ချုပ်ရေးအဖွဲ့ဝင်ကိုစစ်ကောင်စီတပ်ကရှာဖွေနေခြင်းမှာရှမ်းပြည်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဘွဲကဖော်ဆောင်နေတဲ့တဆယ်နှစ်ခွန်စစ်စင်ရေးမစတင်မီအချင်းကလေးကဖြစ်ပြီးတော့တိုက်ပွဲဖြစ်ပြီးနောက်ပိုင်းမှာပိုပြီးပိုက်ဆိုင်တိုက်ရှာပွဲမှုတွေပြုလုပ်လာနေကြတာဖြစ်ပါတယ်။ကြောက်ဖြူမှာအခုရပိုင်းအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကကြေးရွာတွေမှာတာမကမြို့ပေါ်ကကရင်တော်အရာရှိနဲ့ပြည်ဖြူမော်စားတဲ့ရက်ွက်တွေကိုလည်းညအချိန်မှာနေအိမ်တွေကိုဝင်ရောက်စစ်ဆေးတာတွေရှိတယ်လို့ဆိုပါတယ်။ပြခဲ့တဲ့2022ခုနှစ်ကအေအေနဲ့စစ်ကောင်စီတပ်တို့ဖြစ်ပွားခဲ့တဲ့တကြောပြန်တိုက်ပွဲကာလအတွင်းကရခိုင်ပြည်နယ်တွေကဖမ်းဆီးခံခဲ့ရတဲ့အရဲသားပြည်သူတွေအထက်မှာတော့ကြောက်ဖြူမျိုးတွေကအများဆုံးဖြစ်ခဲ့ပါတယ်။အခုရပိုင်အတွင်းမှာရန်ကုန်စစ်တွေလေရင်လက်မခါတကြောင်တွေကို73သိန်းလောက်နီးပါးထိဈေးနှုန်းမြင့်တက်သွားတာကြောင့်ခီးသွားပြည်သူတွေအနေနဲ့အကြီးအကျယ်အခက်အခဲဖြစ်လာနေကြရတယ်လို့သိရပါတယ်။အခုလနိုဝင်ဘာလပထမပတ်အတွင်းမှာစစ်တွေရန်ကုန်ကိုမင်းနာလေးချောင်းလိုင်းလေရင်တချောင်းရဲ့လက်မှတ်စင်းလုံးကတော့အရင်ကငွေကျပ်13,900ကနေငွေကျပ်24,900အထိဖြစ်နေပါဗျ။ကံမောစားလေးချောင်းလိုင်း KBZ ကတော့အရင်ကငွေကျပ်23,500ကနေအခုငွေကျပ်39,500အထိမြင့်တက်သွားခဲ့ပါဗျ။မြမအမျိုးသားလေးချောင်းလိုင်း MNA မှာလေလေရင်လက်မှတ်စင်းတစ်စောင်ရဲ့အနေဆုံးဈေးကတော့ငွေကျပ်18,800အထိရှိလို့သိရပါဗျ။နိုဝင်ဘာလပထမအပတ်ကနေစပြီးစစ်တွေနဲ့ရန်ကုန်ကိုသွာလာသူတွေများပြားလာနေတဲ့အတွက်အခုလိုလေရင်လက်မှတ်ခရုတ်တရက်ဈေးညက်တက်သွားတာဖြစ်တယ်လို့ Starway လေရင်လက်မှတ်အယောင်ဌာနကတာဝန်ရှိသူတဦးကနရင်းစရာသတင်းဌာနကိုပြောပါရယ်ရခိုင်မှာလက်ရှိမြေပြင်အခြေအနေအရကားလမ်းနဲ့ခီးသွားတဲ့အခါမှာစစ်ကောင်စီကစစ်ဆေးမှုတွေများနေတဲ့အတွက်အခုလာပါအတွင်းမှာလေရင်နဲ့ခီးသွားလာတဲ့သူတွေများလာတာဖြစ်တယ်လို့စစ်တွေမျိုးကလေရင်လက်မှတ်အယောင်ဌာနတွေကပြောပါရယ်အဲ့ဒီအပြင်ရခိုင်ကနေပြပထွက်ခေါ်အလုတ်သွားရောက်လောက်ကဲ့သူတွေကလည်းကာလန်ထံလေချောင်းနဲ့သွာလာမှုများပြလာနေတယ်လို့သိရပါဗျ။စစ်တွေကနေပြန်တန်းနေတဲ့လေချောင်းလိုင်းတွေကတော့စစ်တွေရန်ကုန်၊စစ်တွေမန္တလေး၊ရန်ကုန်အန်းစစ်တွေ၊စစ်တွေနေပြည်တော်၊စစ်တွေတန်တွေ၊စစ်တွေကြောက်ဖြူခရီးစဉ်တို့ဖြစ်ကြပါဗျ။လေချောင်းလိုင်းတွေဟာအရင်ကတည်းကရခိုင်ခရီးစဉ်တွေမှာလေလက်မှတ်တွေကိုတခြားဒေသတွေထက်ဈေးမြင့်ပြီးရောင်းချတာတွေရှိသလိုအခုလိုတိုင်းပြည်မငြိမ်သက်တဲ့အခြေအနေမှာပိုဆိုးရလာနေတယ်လို့ဒေတာခန်တွေကပြောပါရယ်ရခိုင်ယူနိုက်တက် U15 ဘောလုံးအသင်းဟာမနေ့ကမနက်ပိုင်းကရှင်ပြိုက်ကစားခဲ့တဲ့ရမညဘောလုံးအသင်းနဲ့ပွဲစဉ်မှာအနိုင်ရရှိခဲ့ပြီးအောက်မြန်မာဇုန်ချန်ပီယံဆုဆက်ကူးနိုင်ခဲ့ပြီလို့ရခိုင်ယူနိုက်တက်အသင်းပိုင်ရှင်ဦးလာကျော်ဝင်းကနရင်းစရာသတင်းဌာနကိုပြောပါရယ်2023မြန်မာနိုင်ငံဘောလုံးအသင်းအဖွဲ့ချုပ်နဲ့ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA တို့ကကြီးမှုကြည့်ပါတဲ့ပွဲစဉ်20အဖြစ်ရခိုင်ယူနိုက်တက် U15 အသင်းနဲ့ရမည U15 ဘောလုံးအသင်းတို့ဟာမနေ့ကမနက်၈နာရီမှာရန်ကုန်မြို့သုနအကစားကွင်းပေစပိန်လေးကျင်းရေးကွင်းမှာရှင်ပြိုင်ကစားခဲ့ကြတာပါ။အဲ့ဒီလိုရှင်ပြိုင်ကစားခဲ့ရမှာရခိုင်ယူနိုက်တက် U15 အသင်းကရမညအသင်းကို5ဂိုး၄ဂိုးနဲ့အနိုင်ရရှိခဲ့ပြီး
อามีมาปีเชมเปียนชิตัวบิลตียาบาร์เร่ป่วยเจนปฐมาไปมารักษาอยู่นั่นเดียวสังอาติงกานักโทษคนนั้นอุสังกษาเขบีป่วยเบียร์เลมังอาโกเลโกพิบาร์เร่ที่กันป่วยจีมารอรักษาอยู่นั่นเดียวสังอาติงจวะจอนันเบกูนิตังกาตงโกจอนันเบตเซสวนจานิงกาตโกจอนันเบคุณสักคนมีโกกาตโกซีอติดีตัวยูเปเคบาร์เร่รักษาอยู่นั่นเดียวสังอาลุงเอบอลงอติฮะกับบ้าบอลงอพวยชงเนมยามานังเอบอลงอพวยชงโดจิมูนจิมบาร์เร่ FIFA MFL ยูสังอายูลิกนัทานาเซตงเย่อามยามาซงเปียนบวยมาเชียงเปียกกะซาเคราพิบาร์เร่ป่วยจินตะชาวป่วยนะเซเชียงเปียกกะซาเคยาซัชเช่ป่วยอนายาชิเคบีนะป่วยตะเยยะแลเนอามยามาซงแชมเปี้ยนสุโกซอคูเคบาร์เร่ป่วยจินตะชาวป่วยนะเซเชียงเปียกกะซาเคยาซัชเช่ป่วยนายเคบีนะป่วยตะเยยะแลเนอามยามาซงแชมเปี้ยนสุโกซอคูเคบาร์เร่ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းကျွန်မတင်ဆက်နေကြပြီးဆက်ပြီးတင်ဆက်ပေးသွားပါမယ်ရှင်။စစ်ကောင်စီဟာ2022ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းအပြင်းထန်ဆုံးထိုးစစ်နဲ့ရင်ဆိုင်နေရပြီလို့သိရပါဗျ။မြန်မာစစ်ကောင်စီရဲ့ယာယီသမ္မတဦးမြင့်ဆွေကမကြသေးခင်ကပေါ်ပေါက်ခဲ့တဲ့နေမြေသိမ်းတိုက်ပွဲတွေကြောင့်မြန်မာပြည်ကြီးအစိတ်စိတ်အမောမောပြိုကွဲသွားနိုင်တယ်ဆိုပြီးတတိပေးပြောကြားလိုက်တာကို Channel News Asia CNN ကရေးသားဖော်ပြပါတယ်။အော်တိုဘလ28ရက်နေ့ကစတင်ခဲ့တဲ့ TNLA, MNDAA, AA တိုင်းရင်းသားလက်နက်ကိုင်ညီနောက်၃ဖွဲ့နဲ့ PDF ပူပေါင်းအဖွဲ့တွေရဲ့တဆယ်နှစ်ခွန်စစ်စင်ရေးကြောင့်ရှမ်းပြည်နယ်မြောက်ပိုင်းမှာအဓိကကျတဲ့ရှေးရွှေဟောင်းမြို့အပါအဝင်မြို့နယ်အချို့ကိုစစ်ကောင်စီကလက်လွတ်ခရပြီးနောက်ပိုင်းကာကွယ်ရေးနဲ့လုံခြုံရေးကောင်စီအရေးပေါ်အစည်းအဝေးတရက်ကိုနိုဝင်ဘာလ10ရက်နေ့ကပြုလုပ်ခဲ့ပါတယ်။အခုပြုလုပ်တဲ့ကာလွန်အစည်းအဝေးမှာပုံမှန်6လတကြိမ်အာဏာသက်တမ်းတိုးစဉ်ကပြုလုပ်တဲ့အစည်းအဝေးမဟုတ်ပဲရှမ်းပြည်နယ်မြောက်ပိုင်းအရေးကြီးနေရာတွေဆုံးရှုံးနေရခြင်း၊သခိုင်းတိုင်းမြောက်ပိုင်းကော်လင်၊ပင်လယ်ဘူး၊ထိချိုင်မြို့တွေမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးပျက်စီးသွားရခြင်း၊တပ်မမှုအစဉ်ရှိအရာရှိတယောက်အပါအဝင်ရဲတွေ၊စစ်သားတွေအသက်ဆုံးရှုံးနေရခြင်းတို့ကြောင့်ကျင်းပခဲ့ရတဲ့အစည်းအဝေးဖြစ်တယ်လို့ဆိုပါတယ်။အာနာတဲ့ကောင်းဆောင်မင်းအောင်လှိုင်ရဲ့ရုပ်သေးသမဒဥမြင့်စီအပါအဝင်မရှိတော့ပြီဖြစ်တဲ့ပြည်သူ့လွတ်တော်ရဲ့ဥက္ကဋ္ဌဟောင်းဦးတီခွန်မြတ်ဒုသမဒဟောင်းဟင်နရီဘန်တီယူတို့ကိုဟန်ပြတက်ရောက်စေခဲ့တဲ့အဲ့ဒီအစည်းအဝေးမှာယာယီသမဒဥမြင့်ဆွေကအခုအချိန်နေမှာနိုင်ငံအစိတ်စိတ်အမှောင်မှောင်ပြုတ်ကွေးသွားနိုင်ခြင်းရှိပြီးအဲ့ဒီလိုမဖြစ်အောင်တက်မတော်ကိုပြည်သူကထောက်ခံမှုရရှိဖို့လိုတယ်လို့ပြောပါရယ်အစည်းအဝေးမှာပူချုံမှုကြီးမင်းအောင်လှိုင်ကရှမ်းမြောက်ကိုကန့်ဒေသမှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေဟာကိုကန့်ခေါင်းဆောင်အချင်းချင်းမူရည်စေဝါနဲ့တရားမဝင်စီးပွားရေးလုပ်ငန်းတွေကိုထိန်းချုပ်ဖို့အတွက်စူးစမ်းမှုသာဖြစ်ကြောင်းအကြံဖက်လက်နက်ကိုင်အဖွဲ့တွေဟာတရုတ်နိုင်ငံလုံးဒရုန်းပုံနဲ့အသုံးပြုနေကြတာကိုတွေ့ခဲ့ကြောင်းပြောခဲ့ပါတယ်။နှစ်ပတ်နေပါကြာမြင့်လာပြီဖြစ်တဲ့မြောက်ပိုင်းညီနောင်၃ပွဲရဲ့တဆယ်နှစ်ခွန်စစ်စင်ရေးဟာအခုချိန်ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေဖြစ်ပါတယ်။စစ်ကောင်စီဟာ2021ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းမှာအပြင်းထန်ဆုံးထိုးစစ်နဲ့ရင်ဆိုင်နေရပြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်ကရင်ပြည်နယ်တနင်္သာရီတိုင်းချင်းပြည်နယ်မကွေးတိုင်းနဲ့စကိုင်းတိုင်းမြောက်ပိုင်းတို့မှာလည်းလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေရဲ့ခုခံတော်လှန်မှုကိုစစ်မျက်နှာပေါင်းစုံကနေရင်ဆိုင်နေရတယ်လို့သတင်းမှဖော်ပြထားပါတယ်။ဂါဇာကမ်းမြောင်ကိုတိမ်ပအုပ်ချုပ်မှာမဟုတ်ဘူးလို့အစ္စရေးဝန်ကြီးချုပ်ကပြောလိုက်ပါတယ်။အစ္စရေးအနေနဲ့ဂါဇာကမ်းမြောင်ဒေသကိုတိုက်ခိုက်သိမ်းပိုက်ပြီးအုပ်ချုပ်ဖို့စိတ်ဝင်စားဘူးလို့အစ္စရေးဝန်ကြီးချုပ်ဘက်ဂျမင်နတင်ယာဟူကအမေရိကန်အခြေစိုက် Fox သတင်းဌာနကိုပြောကြားလိုက်ပါတယ်။ Hamas နဲ့အပြစ်ခတ်ရစေးတာဟာလက်နက်ချအငြင်းခံတဲ့သဘောတက်ရောက်တဲ့အတွက် Hamas အဖွဲ့နဲ့အပြစ်ခတ်ရစေးလှုပ်ဆောင်မှာမဟုတ်ဘူးလို့လည်းဝန်ကြီးချုပ်နတင်ယာဟူကပြောပါတယ်။အခုသတင်းပတ်အစောပိုင်းတုန်းကတော့ဘလို့လှုပ်ဆောင်ရမယ်ဆိုတဲ့သတင်းစိတ်အခြေအနေတွေကိုပြောဆိုခြင်းမရှိပဲဂါဇာရဲ့လုံခြုံရေးကိုအစ္စရေးကတာဝန်ယူမယ်လို့ပြောကြားခဲ့ပါတယ်။အစ္စရေးကိုအောက်တိုဘာလ9ရက်နေ့ကဟာမက်အဖွဲ့ကဝင်ရောက်တိုက်ခိုက်တာမျိုးနောက်ထပ်မပြုတ်လောက်နိုင်အောင်ဂါဇာကမ်းမြောင်မှာခိုင်မာတောင်းနေတဲ့တပ်ဖွဲ့အင်အားတွေထားရှိသွားမယ်လို့ကြာတာပတင်းနေ့က Fox သတင်းဌာနကပြုလုပ်တဲ့မေးမြန်းချက်မှာဝင်းကြီးချုပ်နေတန်ယာဟူကပြောကြားခဲ့ပါတယ်။ဒီအတော့အတွင်းအစ္စရေးဘက်ကဂါဇာမြောက်ပိုင်းဒေသစစ်ဆင်ရေးတွေကိုကြာတာပရင်းနေ့ကစာပြီးနေ့စဉ်၄နာရီကြာရက်ဆိုင်ပြင်မေလို့အတိပေးခဲ့ကြောင်းအမေရိကန်သမ္မတအင်ဖြူတော်ကနိုဝင်ဘာလ9ရက်နေ့မှာပြောပါရယ်နိုဝင်ဇာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရယ်ကျွန်တ
မတ်နရင်ဇာကထုတ်လွှင့်တဲ့သတင်းတွေကို www.norinja.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်ဇာရုပ်တံကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။